မြမရွှေစင်းတော်ဟာစံချိန်တွေမြင့်တက်နေပြီးအခောက်ရွှေတစ်ကျပ်သားကိုကျပ်43သိန်းကျော်ထိဈေးထိုးတက်လာပါတယ်။ဒါအပြင်မြမရွှေစင်းတော်ဟာဒီထက်မကပိုပြီးတော့တက်လာနိုင်ပွဲရှိတယ်လို့သုံးသပ်မှုတွေရှိနေပါတယ်။ပြည်တွင်းရွှေစင်းကမှမြမရွှေစင်းတော်ဟာထပ်မံစံချိန်တွေမြင့်တက်သွားပြီးအခောက်ရွှေတစ်ကျပ်သားငွေကျပ်43သိန်းကျော်ထိဈေးပေါက်နေကြောင်းဈေးကွက်တွင်မှသိရပါတယ်။မက်လ25ရက်မြင့်နေပိုင်းမှာမီးလင်းရွှေအခောက်ရွှေတစ်ကျပ်သားကို42သိန်း9500ကျပ်နဲ့ဈေးပိတ်ခဲ့ပါတယ်။ဒါအပြင်မက်လ26ရက်နေ့ပိုင်းမှာအခောက်ရွှေတစ်ကျပ်သားငွေကျပ်42သိန်း9000နဲ့ဈေးဖွင့်ခဲ့ပေမဲ့ဒေါ်လာတန်ဖိုးထက်တဲ့အတွက်ရွှေဈေး43သိန်းကျော်ထိစံချိန်တွေမြင့်တက်လာတာဖြစ်ပါတယ်။ကမ္ဘာရွှေဈေးကလည်းအမြင့်ပိုင်းမှာရှိတယ်။မြန်မာရွှေဈေးကတော့ဒေါ်လာတန်ဖိုးတက်တယ်။ဒီတော့ရွှေဈေးပါလိုက်တက်တယ်။အခု43သိန်း1000ကျော်လောက်ရှိတယ်။အဝယ်ပဲများတယ်။အယောင်မရှိဘူးလို့ရန်ကုန်ရွှေလုံငန်းရှင်တွေကပြောပါတယ်။ American Dollar တန်ဖိုးဟာတဒေါ်လာငွေကျပ်3980ပတ်ဝန်းကျင်မှာဈေးပေါက်နေပါလိမ့်။နိုင်ငံခြားငွေလဲနှုန်းများအားလုံးတန်ဖိုးမြင့်တက်ပြီးမြန်မာကျပ်ငွေတန်ဖိုးထိုးချနေကြောင်းဆိုပါတယ်။ထိုင်းတစ်ဘက်ကို104ကျပ်ဝန်းကျင်ဈေးပေါက်ကြောင်းသိရပါတယ်။ကျပ်ငွေတန်ဖိုးကြပြီးကြမှာပဲထိုင်းဘက်လည်းတောင်းလျှောက်တက်ပဲထိုင်းဘက်မှာကိုလိုဝယ်တွေထိုးတက်နေတာကအကြောင်းရင်းတစ်ခုပြလို့ရန်ကုန်ငွေလဲတိုင်းတူကရှင်းပြပါလေထိုင်းဘက်မှာကိုလိုတွေအလုံးရင်းနဲ့တောင်းဝယ်တဲ့အတွက်မြန်မာငွေကြေးတွေကိုထိုင်းဘက်ငွေနဲ့လဲသူအလုံးအများပြားတယ်လို့လည်းသိရပါတယ်ဗိုလ်ချုပ်ဦးကြီးမင်းအွန်လိုင်းကတော့မနေ့ကအင်တာဗျူးမှာ NLD အစိုးရလက်ထက်စီမံခန့်ခွဲမှုအားနဲ့ကြောင်းမြမစီးပွားရေးကြောင်းဆင်ခဲ့ပေမဲ့မိမိ၃နှစ်အတွင်းမိမိရဲ့ဆွမ်းဆောင်ရည်ကြောင့်စီးပွားရေးပြန်လည်ဦးမောလာကြောင်းတရားဝင်ထုတ်ပြောထားပါတယ်